အားလုံးမင်္ဂလာပါကျွန်တော်အခုတစ်ခါလုပ်ပြမှာကတော့ဒီပေါ့နော်ဒီလက်ဒီ battery ပေါ့နော်ဒီ battery တွေကိုဒီ power bank cable battery တွေကို cable ဆွဲဘူး cable လုံးမဆိုလို့မရဘူးဆိုတဲ့လူတွေအတွက်ကျွန်တော်ကဒီ cable ဆိုနေပေါ့နော်လုပ်ပြမှာဖြစ်ပါတယ်အဲဒီ cable ဆိုနေကိုဘယ်လိုဆိုလဲဆိုလို့ရှိရင်အဓိကကျွန်တော်တို့မှာအဓိကလိုအပ်တာကဒီ case ဆိုရင်ဒီ 10 choose ပေါ့နော်တချို့ဆိုအဝါသုံးတာပေါ့နော်ဒါကျွန်တော်စမ်းတော့ဝယ်တော့အဝါပါဒါကျွန်တော်အမေတကာကိုဒီပူနဲ့ပြောင်းပြီးတော့သုံးထားတာဖြစ်တယ်10 choose ပေါ့နော်ကျွန်တော်ခွင့်ပြမယ်ဒီမှာ10 choose ရဲ့ဒီတက်ခဲ case ဆိုလို့ရှိရင်ဒီကို ခေခွေပေါ့နော်ဒါရိုးခေခွေပါပဲကျွန်တော်သုံးနေကြခေခွေမျိုးခေခွေရဲ့အားပါပဲဗျခေဆိုခေကလုံးဝမဆွဲဘူးဆိုတဲ့လူတွေကျွန်တော်ခေဆိုလေးကိုခေဆိုပြမှာဖြစ်ပါတယ်ဒီဘောနော် power bank တက်ခေတွေပေါ့နော်ဒီမှာဒီချေချောင်းကတုံညာပေါ့နော်အဲ့ဒီတက်ခဲဘလို့တက်ခဲမဆိုဗျာဒီလက်ဒီယန်တက်ခဲဆိုလို့ရှိရင်ဒီတက်ခဲမဆိုရပါတယ်အဲ့တော့ကျွန်တော်စောက်စုခဲဆိုဖို့ဆိုလို့ရှိရင်ဒီဟာလေးကိုနည်းနည်းချစ်ရလေးဓာတ်နဲ့ဖြစ်ဖြစ်ကိုပတ်လေးနဲ့ဖြစ်ဖြစ်နည်းနည်းအရာလေးပေးလိုက်ပါအဲ့တော့ဒီမှာနော်အရာလေးပေးပါမယ်အဲ့တော့ဒီအရာအစင်းလေးတွေပေါ်သွားပြီဆိုလို့ရှိရင်လုံးလောက်ပါပြီအဲ့တော့ဒီအကောင့်ဒါတော့အနှုတ်ဘက်ပေါ့နော်ဒီကနောက်တစ်ဖက်ကဒီဘက်ပါဆိုဘက်တကြပြန်နဲ့လည်းဓာတ်နဲ့ဖြည့်ပြရပါတယ်ပြန်နဲ့တက်ဖြည့်ပြကျွန်တော်ကတော့ဒီဟာနဲ့ပဲလုပ်ပါတော့နော်ဒီတချို့တွေဆိုကိုယ်ဘက်နဲ့စားလည်းရပါတယ်နည်းနည်းအခြေရလေးနည်းနည်းပေးလိုက်ပါရပြီနော်ဒီလောက်ဆိုလုံလောက်ပါပြီအဲ့ဒါတက်ခေးတင်မယ်အောင်ပေါ့နော်တက်ခေးကိုဒီမှာပုံမတင်လိုက်မယ်အဲ့တော့ဒီတက်ခေးရဲ့အပေါ်မှာဒီ10 juice လေးပေါ့နော်10 juice လေးကိုနည်းနည်းပါလေးဖြစ်တင်ပေးလိုက်ပါလေးတင်ပေးလိုက်ပါပြီးရင်ကျွန်တော်ဒီခေးခွေပေါ့နော်ဒီမှာဒီခေးခွေကိုတင်ပါမယ်စပြီးတော့ထိတို့ပါမယ်ဖိစီရမလို့ဘူးเนาะဒီခေးကောက်လေးပူရင်ဒီတည်းမဲ့ခေးကိုချလိုက်ရုံပါပဲအဲ့တော့ဒီမှာเนาะခေးဆွေးတော့ပါပြီနော်ခေးဆွေးတော့ပါပြီအဲ့တော့နောက်တစ်ဖက်ဒီလိုပြန်လိုက်မယ်ဒီရင်10 juice ဒီမှာနော်10 juice ကိုနည်းနည်းပါလေးတင်ပါမယ်ထပ်ပြီးတော့တင်ပြီးရင်ဒီခေးခွေကိုယူရမယ်ခေးခွေယူပြီးရင်ဒီလိုမျိုးပြန်ရှောင်းမယ်ဖိစီရမလို့ဘူးเนาะဒီလားဒီလိုမျိုးပဲအဲ့တော့ဒီမှာခေတ်တစ်လုံးကြီးဒီမှာเนาะတစ်လုံးရပြီဒီဘက်မှာလည်းတစ်လုံးခဏလေးကျွန်တော်ခဏလေးကျိုးနဲ့ဆိုပြပါမယ်နောက်တစ်လုံးယူလာပါမယ်ဒီမှာနောက်တစ်လုံးเนาะခေတ်ဆွဲထားတဲ့ဟာနောက်တစ်လုံးယူလာမယ်နောက်လုံးလေးထပ်တင်ပါမယ်ချင်းကျူစီနည်းနည်းခပ်ပါလေးထပ်တင်ပါမယ်ဒီရင်ဒီမှာခေထပ်ပေါ်ပါမယ်တော့မဖိဘူးတော့ဒီမှာတွေ့လားမဖိဘင်းနဲ့ဆိုတော့ဖိစီရမလို့ပုံမှန်ပဲဒီမှာတော့တစ်ဖက်ရပါပြီထပ်ပြီးတော့
ဆိုရင်နောက်တစ်ဖက်ဒီဖက်နော်တရားဆိုတော့နှုတ်ဘက်ကိုထပ်ဆိုပါမယ်အင်ဂျူစီပြန်တင်ပါမယ်အဲ့တော့ခေပူဝင်နော်မဖိဘူးနော်ဖိစီရမလို့ခပ်ပါပါလေးမထိထိခေကိုတုံးလောက်ဆိုရင်ရပြီနော်နှလုံးခေဘလုံးမစော်လို့မရဘူးခေမဆွဲဘူးဆိုတော့တူတဲ့ဒီဟာလေးကိုလုတ်ပြရခြင်းဖြစ်ပါတယ်အဲတော့ကျွန်တော်တို့ဒီမှာဝါယာကြိုးနဲ့ဆိုပြပါမယ်ဒီမှာဝါယာကြိုးအဲတော့ဝါယာကြိုးကိုလေထင်းချူစီလေးခပ်ပါပါလေးပို့လိုက်ပါနော်အဲပြီးရင်ကျွန်တော်ကဆိုပြမယ်ဒီမှာဝါယာကြိုးဒီမှာနော်ဆွဲလို့တော့မရတော့တယ်နော်ဒီမှာညံကိုတိကျအဲ့တော့ဒီမှာတော့ဆွဲလို့မရဘူးနော်ညင်နော်ဘယ်လိုတော့နောက်တစ်ဖက်ဆိုပြပါမယ်နော်ဒီမှာထင်းချူစီလေးခပ်ပို့လိုက်မယ်ပြီးရင်ဒီမှာဆိုပါမယ်ဖိစီရမလို့ခေကိုကြားရင်ရပြီခေကောက်ကခေကိုရရင်ရပြီနော်ဒီလိုဟယ်လိုညံကိုဆင်ပြေပါတယ်ဟုတ်ခုနခေဆိုလိုက်တာဒီမှာနော်ဆွဲလို့ကိုမရတော့ဘူးနော်ကတ်ဆွဲတယ်နော်အဲ့တော့ဒီမှာတော့မယုံမှာဆိုတော့နောက်တစ်ဖက်ကိုနောက်တစ်လုံးကိုထပ်ဆိုပြပါမယ်ဒီမှာနော်တက်တင်လိုက်မယ်ပြီးရင်ဒီမှာဝါယာကြိုးထင်းချူစီနေလေးပို့လိုက်ပေါ့နော်အဲ့ပြီးရင်ဒီမှာခေအန်ဒီ sorry အဲ့တော့ဒါရနော်ဒီမှာတင်လိုက်ရုံပဲလောင်းမကြောက်ဒီမှာနော်အဲ့တော့နောက်တစ်ဖက်ဆိုပြမယ်ဒီအလေးကိုလေထင်းကျူစီနေလေးပါပုတ်ပေးလိုက်တင်ပေးလိုက်ပါနော်အဲ့ဒီရင်ဒီမှာအနာရှန်ဖိစီရမလို့ဒီမှာတော့ရတင်လိုက်ရတဲ့ပြုတ်ပြီးခါနဲ့ဆွေးပြီးတော့ပဲဟုတ်ဒီမှာကလောနောက်သိရှင်တာလေးရှိရင်လည်းကျွန်တော်ရဲ့ comment အောက်မှာဖြစ်ဖြစ်ကျွန်တော်ရဲ့ favorite လိုက်စာဒီ summon ဆိုတာလိုက်စာလေးဖြစ်ဖြစ်လာမေးလို့ရပါတယ်သိရှင်တာလေးတို့ရှိရင်ကျွန်တော်တက်နှက်ဆုံးအဖြစ်ချကျွန်တော်တက်နှက်ဆုံးဖြည့်ချင်းပြီးတော့အကြံဉာဏ်လေးပေးပါမယ်ဗျအားလုံးကိုကျေးဇူးတင်ပါတယ်ဒီမှာတော့ရပြီနော်